Good afternoon, Ong Ong. Do you want to join us for lunch? ခဏလေးနော်အင်္ဂလိပ်စာလုပ်နေတော့မအားသေးဘူးတယောက်တည်းအင်္ဂလိပ်စာကိုအွန်လိုင်းအနေလေ့လာဖို့ဆိုရင်ကိုယ့်အတွက်မှန်ကန်တဲ့ right ဆိုသင်ကြားပုံပုံစံရှိနေတဲ့ပြီးတဲ့ခါကျရင်ကိုကတယောက်တည်းလေ့လာမှဖြစ်တဲ့အတွက်အများအားဖြင့်ဆရာထက်သန်မှုရှိနေရမှာပေါ့နော်မဟုတ်ဘူးဆိုရင်တော့ဒီလိုမျိုးတယောက်တည်းလေ့လာနေတဲ့ခါကျရင်ကြာလာတဲ့ခါကျရင်ကိုယ့်ကိုအားမရတာစိတ်လေးရဖြစ်တတ်တယ်ပေါ့နော်အဲဒီ video မှာပြောထားတဲ့ online မှာလေ့လာတဲ့နီလန်းနေကဒါ Olive ရဲ့နီလန်းပေါ့နော် my personal method ပေါ့နော်ဟုတ်လေအနေနဲ့ကတော့ online အနေဘယ်လိုမျိုးလေ့လာလဲဆိုတော့ YouTube channel တွေကနေလေ့လာတယ်ပြီးတော့ application တွေကိုသုံးပြီးအင်္ဂလိပ်စာလေ့လာတယ်ဟုတ်လေအခုအများတဲ့ဝင်ကြီးဖြစ်တဲ့ YouTube channel တွေကတော့ဘာတွေလဲဆိုတော့နံပါတ်1က English with Lucy ပြီးရင် Longo Marina speak English with Vanessa ပြီးရင် Sia Motion ရဲ့ channel လည်းကြီးဖြစ်တယ်ပြီးတဲ့အခါ EDJ English ဒီ channel 5ခုကိုတော့အများတဲ့လိုလိုကြီးဖြစ်တယ်ပုံမှန်လေးသုံးဖြစ်နေတဲ့ app ကတော့နှစ်ခုရှိတယ်နံပါတ်1ကမြန်လန် app ရဲ့ပြီးရင်နံပါတ်2ကကြတော့ K app ရဲ့အဲ့နှစ်ခုမှာမှာလေဒီနေ့မှာတော့အခုလက်ရှိတော်တော်လေးသဘောကျနေတဲ့မြန်လန် app ရဲ့အားသာချက်တွေပြပြပေးခြင်းနဲ့ပေါ့နော်အင်္ဂလိပ်စာလေ့လာနေတဲ့အနေနဲ့လည်း application တစ်ခုမသုံးငယ်ဆိုရင်ဒီ application ကဘာလို့သုံးတင်တာလဲဘာလို့အားသာချက်တွေများတာလဲဆိုတော့သိထားရင်ပို့ပြီးတော့ကောင်းတယ်အဲ့ဒါကြောင့်ဒီ video မှာလည်း sharing လုပ်ပေးရပါဒီ video ရဲ့အဆုံးမှာလည်းအင်္ဂလိပ်စာလေ့လာနေတဲ့သူတွေအတွက် special giveaway တစ်ခုရှိတာမို့လို့ video အဆုံးထိကြည့်ပေးပါလို့ပြောချင်ပါတယ်ဒီမြန်လန် app မှာအခု online လက်ရှိတက်တက်နေတဲ့သင်တန်းက speak english online class ဆိုတဲ့သင်တန်းမှာဒီသင်တန်းကတစ်လောက်8500ကျတယ်အဲလည်း short video မှာလည်းပြောပြပါတယ်မြန်လန် app မှာဒီ speak english online class ကိုလည်းဘာလို့ကြိုက်တာလဲဆိုတော့ number 1က online ကနေပြီးတော့ဒီ app ကိုသုံးပြီးတော့တယောက်တည်းအင်္ဂလိပ်စာလေ့လာလို့ရတယ်ဘာလို့လဲဆိုတော့ဒီ speak english online class မှာဆိုရင်သူကကွန်ပျူတာဘောနဲ့တခါလေးလေ့ကျင့်လို့ရတယ်ပေါ့နော်အဲ့တော့ကိုကစကားပြောပုံမရှိဘူးဆိုရင်လည်းကိုကဒီဟာကိုမှန်လားကိုရဲ့အတန်ထွက်မှန်လားဆိုတော့သူနဲ့တွားတိုက်လို့ရတယ် Olive ကကြတော့ introvert တယောက်ပေါ့နော် introvert ဆိုတဲ့အခါကျတော့တခြားလူအများကြီးနဲ့စကားပြောရတာမျိုးတွေဆိုရင် Olive တိတ်ပြီးတော့သဘောမကျဘူးမြန်လန် app ကတော့ဒီကိုကတခြားလူတွေနဲ့စကားတိတ်မပြောချင်ဘူးကိုပါကိုပဲတယောက်တည်းလေ့လာချင်တယ်ဆိုရင်တော့ဒီ app ကလုံးဝအဆင်ပြေတယ်ဒီတင်တဲ့မှာတင်ပေးတဲ့ conversation တွေကလည်းကိုယ့်ရဲ့တနေ့တာမှာသုံးတဲ့ daily conversation တွေဖြစ်တဲ့အခါကျတော့ပို့ပြီးတော့အသုံးဝင်နေပေါ့နော်နောက်တစ်ခါလည်းဘာလို့ဒီ online class ကိုဘာလို့ကြိုက်တာလဲဆိုတော့သူက vocabulary တွေပို့ပြီးတော့ကျွဲဝလာနိုင်မယ်ပြီးရင် phrases တွေစကားစုတွေပေါ့နော်အသုံးဝင်တဲ့စကားစုတွေကိုပို့ပြီးတော့သိလာနိုင်မယ် vocabulary ဘာလို့ကျွဲဝလာတာလဲဆိုတော့သူကတလုံးဆိုရင်အဲ့တလုံးအစနဲ့အဆုံးကိုစလုံးပေါင်းပေါင်းပြတယ်အဲ့တော့ကို့အနေနဲ့စလုံးပေါင်းမမယ်ဆိုတာလဲစိုးရင်တရားမရှိတော့ဘူးအဲ့လို vocabulary တစ်ခုသင်ပြီးပြီဆိုတာနဲ့သူကအဲ့ဒါပြီးတာနဲ့တခါတဲ့ example ဆိုပြီးတော့ဥပမာစာကြောင်းတစ်ကြောင်းလုပ်ပေးထားတယ်အဲ့တော့ကိုကဒီစလုံးကိုသိပြီဆိုတာနဲ့အော်ဒီစလုံးကငါဘယ်လို sentence မှာအသုံးချလို့ရလဲဆိုတော့ပို့ပြီးတော့သူကညင်တာဝရတယ်ပေါ့နော်နောက်ထပ် Olive ဘာလို့ဒီ online class ကိုသဘောကျတာလဲဆိုတော့ဒီ app မှာလေ့ကျင့်နေလေကိုယ့်ရဲ့ pronunciation ပို့ပြီးတော့ကောင်းလာလေပဲဘာလို့လဲဆိုတော့ तू က computer ဘောနဲ့အပြန်လန်လေ့ကျင့်ရတယ်ပြီးတော့ तू ကဒီ conversation တစ်ခုသင်ပြီးပြီဆိုတာနဲ့ကိုကအတန်သွင်းရတယ်အဲ့လိုအတန်သွင်းပြီးရခါကျရင်ကိုယ့်ရဲ့ pronunciation ကိုသူတို့ကအမှတ်ပေးတယ်100%ဆိုရင်လုံးဝကောင်းတယ်တကယ်လို့ဒါဒီကိုယ့်ရဲ့ pronunciation လိုသေးတယ်ဆိုရင် तू ကထက်ကျင့်ပေးပါဆိုပြီးတော့ဒီလိုမျိုးဒီ lodi လေးပြရတယ်ပေါ့နော်နောက်တစ်ခါလည်းဒီ speak english online class ကိုဘာလို့ကြိုက်တာလဲဆိုတော့ gain ဆော့တဲ့ပုံစံမျိုးလေးလုပ်ရတယ်အဲစာလုံးစက်တာမျိုးတွေပြီးတဲ့အခါ multiple choice လိုမျိုးဒီအဖြေတွေရွေးရတာမျိုးတွေလုပ်ရတဲ့အခါကျတော့ကို့အတွက်ကဒီ app ကိုသုံးနေတဲ့အချိန်ဆိုရင်ကိုကစသိနေတယ်လို့မခံစားရတော့ဘူးပြီးတဲ့အခါပို့ပြီးတော့လည်းမှတ်မိလွယ်ပေါ့နော်အဲ့လည်းဒီ app ကိုသုံးတဲ့အချိန်ကအများရန် challenge ဖြစ်တယ်လို့ခံစားရတယ်ပေါ့နော်ဒါကြောင့်လည်းဒီ speak english online class ကိုသဘောကျတာပါ okay အဲ့ဆိုရင် giveaway ပြောမယ့်အစီအစဉ်ကိုရောက်လာပါပြီအဲ့လေဒီ giveaway ကိုဘယ်လိုဖြစ်လို့လုပ်ပြီးပြတ်သွားရလဲဆိုတော့ကြည့်ရှုသူတွေကြောက်ပါပဲအဲ့လေရှေ့မှာလုပ်ခဲ့တဲ့ဒီအင်္ဂလိပ်စာလေ့လာဖို့အတွက် app ခုနှစ်ခုဆိုတဲ့ဟာမှာ share တဲ့သူများတဲ့ခါကျတော့ဒီမြန်လန်ကတာဝန်ရှိတဲ့သူတွေကဒီ Olive video တွေ့သွားတဲ့ခါကျတော့ Olive နဲ့ဒီ video မှာ collaboration လုပ်လိုက်တာပါ so please shout out to မြန်လန် app hey.အလယ်နဲ့ဒီမြန်လန် app နဲ့ပေါင်းပြီးတော့ဘယ်လိုမျိုး giveaway season ပေးထားလဲဆိုတော့ဒီမြန်လန် app ကိုသုံးပြီးတော့အင်္ဂလိပ်စာလေ့လာခြင်းနဲ့အယောက်30ကိုမြန်လန် app နဲ့ Olive နဲ့ပေါင်းပြီးတော့ရေးချယ်ပါမယ်ဒီ giveaway မှာပါဖို့ဆိုရင်လို့ပွားနှစ်ခုပဲပထမကကြတော့ဒီ Olive ရဲ့ဒီ video ကို public လဲ share ပေးရမယ်ပြီးတဲ့ခါကျရင် Olive ဒီ form ဖြည့်ဖို့အတွက် link ပေးထားမယ်အဲ့ဒီ form မှာဖြည့်ပေးရမယ်အဲ့ဒီနှစ်ခုလည်းလုပ်ပေးရပါမယ်အဲ့နှစ်ခုလုပ်ပေးပြီးတာနဲ့ဒီအယောက်30ဝင်နိုင်ရဲမှာပါဖို့အတွက်ကိုယ်မှာ chance တွေအများကြီးရှိသွားပါပြီအယောက်30 giveaway ဝင်တာကိုတော့ Olive ဒီနေ့က3ရက်နေဆိုတော့ Olive လာမဲ့ဒီတောက်ကြနေကြရင်ကြော်ညာပေးပါမယ်ဒီ list ထဲမှာပါတဲ့အယောက်30ရတော့ class are free ဒီ speak english online class ကိုတက်ခွင့်ရှိပါမယ်ဒီအခွင့်အရေးကလုံးဝလက်လွတ်မခံသင့်တဲ့အခွင့်အရေးပါပဲအင်္ဂလိပ်စာလေ့လာနေတဲ့သင်ရဲ့ငွေချင်းတွေလည်းဒီ giveaway အစီအစဉ်မှာပါဖို့အတွက်တို့မြအောင်လို့ mention ခေါ်ပေးတော့ပါဒီ giveaway ဝင်နိုင်ရဘယ်သူလဲဘယ်သူတွေလဲဆိုတော့လည်းအများကြီးရင်းနေခုန်နေပါပြီ video အဆုံးထိကြည့်ပြီးတော့အားလုံးအကျေးဇူးအများကြီးတင်ပါတယ် bye bye